အလုံးမေမင်္ဂလာပါရှင်ကျမကဒီနေ့ဆရာမကြီးခင်နေယူရေးသားထားတဲ့မျော်လင့်လူဖြစ်မဆုံးနိုင်တဲ့ဝိထုရှင်ကိုအခန်းစက်နေနဲ့ဖတ်ပြပေးလာတာအပိုင်းသုံးသူရောက်ပါပြီရှင်နားစင်ခန်းစားကြည့်ပါဆရာလေးခင်ဗျာယူသေးစွာစာရေးပါတယ်ဆရာလေးနဲ့ဆစ်ဆက်မဲ့ငင်းရဲ့အဖေဟာဖရာကြုံကြီးခင်ဗျာဆရာလေးကိုညာပြီးသမတ်ဖမ်းနေတာပါမယုံရင်အာနန္ဒာဘုရားကအလူခံအဖိုးကြီးဥတော်အိုကိုမေးကြည့်ပါ။ကောင်းစီလိုသူကိုကြီးဖေသည်စာကိုအခောက်ခောက်ဖတ်၏။စာရေးသားတီကုံးပုံမှာမစိုးလာတော့လေလေရေးကညှင်းလာပါသည်။ဒီစာဘသူပေးသည်ဟု၍လဲမေး၍မရ။တငယ်လေးတယောက်လာပေးသည်ဟု၍သာအိမ်သားများထံမှမတိချသောအဖြေကိုရလေသည်။သူသည်စာကိုဖတ်လိုက်ခောက်ထားလိုက်နဲ့အငိမ့်နေရမရအခန်းကြီးတစ်သားပရင်ပါမှရေနံရောင်ဖြင့်မဲ၍နေသည်ထွန်းလာသောမီးမှမလင်းသလိုဖြည့်၍နေသည်စာဖတ်ရင်းငိမ့်မျက်နှာ၏ဖွေးဖွေးနုနုလေးမှပေါ်လာသည်စာရေပါသလိုဖျားကျွန်ဆိုလင်လေယခုလောက်မချမ်းသာနိုင်သူသည်ယခုငိမ့်တို့အိမ်သူရောက်လာတဲခုချိန်တွင်ငိမ့်၏အခြေအနေကိုပို၍သိရသည်သူချစ်သူမှတရောင်းစားမှလေဆိုတော့လေရင်းနှဲတွေနေ၍သွားသည်။ရာဇဝင်အရာဆိုလင်လေဖျားကျုံဆိုသည်မှမျိုးယိုးဆင်ဆက်ရှိခဲ့ပေသည်။ဘလို့ပင်ဖျားကျုံများလွမြောက်ခွင့်ပေးသည်ဆိုပေမဲ့ယခုလိုနှစ်ဖူးတွေဒူးတွေတေးရမည်အခါတွင်နှလုံးသားကတွန့်၍လာပါကလား။မိအိမ်ကိုမှိန်၍အိယာပေါ်လဲလိုက်ပရင်တန်နိုင်ချာမှလာကိုမြင်နေရသည်ကောင်းငင်ကပြလွန်၍လာမင်းကပူ၍ဖြူ၏အေး၏ဘာပဲဖြစ်ဖြစ်စားရဲပါသလိုစူဇန်ချင်းကအမှန်ကိုရောက်နိုင်ပြီပင်ဖြစ်သည်သူသည်ဥတအုံထံကိုသွားဖို့ဆုံးဖြတ်လိုက်၏လာမောင်သည်ညာဦးကပြန်လာသည့်ညတွင်အိမ်ကိုမပြန်မီမောင်စာပြူးလာလေလေပဝင်းကျင်လဲတိတ်ဆိတ်၍လာ၏အရှိဘမလာဝင်းပေါ်လာခြင်းတွင်ဇေဒီပြတ်တို့သည်မဲညူညူကြီးများဖြစ်၍နေသည်တိပင်ကျူးကျဲများ၏အဟိတ်ကြီးများကလည်းဖျားကျွန်ကြီးများသည်၍တစီဖြစ်နေသလိုပင်မဲမဲရှိရှိကြီးတွေဖြစ်နေရာကင်းပြင်ကြီးမှလည်းလာရောင်အောက်တွင်အဆုံးအစမရှိကျဲပြန့်၍နေပေသည်ငိတ်ငံများသည်လာဝင်းရိတ်ကိုဖြတ်၍ဖြတ်၍ပြန်၏ငိတ်ငံများနှင့်အတူသူစိတ်များလဲလှုပ်ရှားနေ၏။ထနောင်းမင်းကိုဖြဲ့၍တိုက်ခတ်သောလေတိုက်တံမှာသူစိတ်ကိုပူ၍ခြောက်ချောင်းလှုပ်သလိုဖြစ်နေသည်။အမှန်တော့သူရင်ထဲတွင်လဲမငြိမ်လာပြီ။အာကုသူအမှုကိုလှုပ်ခဲမိသောလူတယောက်လိုကြောက်ရွံ့နေမိသည်။တသားဒဂမကြီးကိုအသာဖွင့်၍ဖျားတဲ့သူဝင်လိုက်၏။အထဲကိုလှိုင်ထဲတွင်မောင်မဲ၍ပုံမူတိတ်ဆိတ်နေသည်။လင်းတို့တောင်မှခက်တန်ကကြောက်နေရများမှပဲ့တင်၍ညီးတန်လိုဖြစ်နေသည်အမှန်တော့အတန်မှာကျေလောင်လာသည်မဟုတ်တော့လဲသူ့နားထဲတွင်တော့ဟင်း၍ဟင်း၍သူ့ကိုခြောက်နေသလိုကြားနေရသည်သူ့ဘိုးဘွားများသည်တစီများဖြစ်၍ဖျားထဲတွင်နေကြပြီလားသူသည်နားနှစ်ဖက်ကိုလက်နှင့်ပိတ်၍ဖျားရုပ်ဘွားတော်ရှိတွင်လဲ၍နေလိုက်အရှိမလာရောက်ခြင်းသည်နေရင်အလင်းပေါက်မှတန်းယူဝင်လာသည်ဖျားသခင်ရဲ့မျက်နာတော်သည်လာရောက်ခြင်းဖြင့်ဝင်ပ၍ငိမ့်ချမ်းစွာတည်နေ၏လာမောင်သည်ငုတ်တုထထိုင်ကဖျားမျက်နှာတော်ကိုစိတ်စီကြည့်နေပြန်သည်မထိန်နိုင်သောစိတ်မနှူသိမ့်နိုင်သောစိတ်တို့ဟာရင်ထဲ၌လှိုက်၍လှိုက်၍လာသည်အမှန်တော့လေစိတ်ယုံနှင့်စိတ်ကောင်းများသည်သူနှလုံးသားတွင်တိုက်ပွဲဆင်နေ၍ပြင်းထန်စွာလှုပ်ရှားနေသည်သူသည်စောက်တရားမရအောင်ဖြစ်နေရသည်လာရောက်သည်ဘုရားသခင်ရုပ်ပွားတို့ရဲ့မျက်နှာတော်ပေါ်မှအချောင်ပြန်ဟပ်၍ရင်ပြင်ရှိကြောက်ပြားပေါ်သို့ဖြာ၍ကျနေသည်အလင်းရောင်တချို့မှလာမောင်ခေါင်းပေါ်တွင်ကျရောက်နေပေသည်လာမောင်သည်အမောင်ထဲတွင်လာရောက်ခြင်းဖြင့်ထွန်းလင်းနေသောဘုရားသခင်၏မျက်နှာတော်ကိုစူးစိုက်၍ကြည့်နေမိချမ်းငြိမ်းခြင်းမန်ကင်းခြင်း
ခွင့်လွှတ်တော်မူခြင်းဟုသောဖျားဂေါရမ၏ပင်ကိုစိတ်ချင်းမှုတော်၏မျက်နှာပေါ်တွင်ထင်ရှားပေါ်လွင်နေပေသည်။ဖျားသခင်သည်သူ့အားတရားပင်ဟောပြ၍နေလေသလား။ဆော့ဆော့ကလှုပ်ရှားလွန်းသောစိတ်များသည်တည်ငြိမ်စားပြုလာ၏။သူမှားခဲ့လေသည်။သူကခွင့်လွှတ်ခြင်းကိုနားမလည်ခဲ့ပေ။အတူမရှိပွင့်တော်မူသောမျက်စွာဖျားသည်ပင်လေ။မာနမင်း၏စစ်တီတော်တို့အားခွင့်လွှတ်ခြင်းတီးခံခြင်းနဲ့အောင်တော်မူခဲ့၏။ဘုရားသခင်သည်ဘယ်သောအခါကမှလက်စားချေခြင်းသဘောကိုကျောင်းတို့ကိုဟောပြောပြသခြင်းမရှိခဲ့ပေ။မရက်စင်းတို့တို့၏မျက်နှာမှာလင်းရောင်ချေသည့်သူ့အသေးနှလုံးအားဖောက်ထွင်း၍ဝင်လာ၏။ချက်ချင်းပင်လှမောင်းသည်။ကိုယ်တိုင်ညှို့၍ဘုရားကိုခေါ်ရပြု၏။ပြီးတော့တကားများကိုတေချာစွာပိတ်ခဲ့၍တကိုင်းပြင်သို့ထွက်ခဲ့သည်။ငယ်နေလမ်းလေးတွင်ရှားဆောင်ပင်ကြီးများကစူးများဖြာထွက်ကသရေလက်ကြီးများလိုထိုးထိုးထောင်ထောင်ဖြစ်နေသည်တတိုင်းရဲ့အရှိဘက်ခက်လန်းလန်းတွင်ဥတာဦးတဲနှင့်ဖျားဆောင်တချို့ဤတဲများရှိဥတာဦးတဲသည်ဇီးပင်များဝိုင်းဆိုင်ထား၍လာရောင်နှင့်ချစ်စရာပင်ဖြစ်နေသည်ဇီးပင်ဝန်းဝါးသို့ရောက်လင်အထဲသို့ဥတာဦးအတန်ကိုကြားနေရသည်မနက်သားတို့အောင်တော်မူသောမြတ်စွာဘုရားသခင်ရဲ့တကူတော်အဖြစ်မိအကျွန်ုပ်အားဇယမင်္ဂလာအောင်ခြင်းမင်္ဂလာသည်ဘဝတုဖြစ်ပါစေတည်းတဲရှိမြေပင်ခင်းတွင်ခောက်တုတ်ခောက်ပြန်လျှောက်ရင်ဥတာဝါရွတ်ဆိုနေသည်အဘဟေးလှမောင်းလားဟုတ်တယ်ဘာကြီးလာလာလာငါအတန်ကြက်မိတယ်ကဲဒီကွက်ပြပေါ်ပဲထိုင်ပါကွာအထင်းကအိုက်လာတယ်သူသည်မကြီးပင်အောက်ရှိကွက်ပြပေါ်တွင်ထိုင်လိုက်၏ဥသာဦးကတော့ပစက်မှတဆုံတစ်ခုတူတူရွတ်ဆိုနေသလို5မိနစ်လောက်ရွတ်ပြီးမှသူ့အနားမှာလာ၍ထိုင်သည်ဘာကိစ္စလဲညက်နှက်လာပါတကားကိုဒုက္ခနဲ့ကိုပဲအဘကြီးဘလို့ဖြစ်လာပြန်မလဲအဘကျွန်တော်ကိုကူပါလောကမှာလူတစ်ဖက်သားအကျိုးရှိဖို့ဆိုရင်လုံးတင်ပါတယ်နော်မင်းစကားတွေကထူးဆန်းလိုက်တာဒီလိုအဖရဲ့မနှက်ဖြံပဲလာမလားတပတ်ခါပဲလာမလားမသိဘူးရာဇဝင်ဆရာလေးကိုကိုအေးဖေလေးဥပုဆောင်သမီးနဲ့ယူမဲ့ဟာလားအဖတော်တင်းနေမင်းကိုတူလာလိမ့်မယ်ထင်တယ်သူလာပြီးအဘကိုများဥဖိုးဆောင်ကြီးအကြောင်းမေးရင်ဘာမှမပြောပါနဲ့နော်။ကောင်းတာတွေကြီးပဲပြောပါ။ဖရာကျုံမျိုးဆန္ဒလာမျိုးဖြစ်တာတွေလုံးလုံးမပြောပါနဲ့အဘရဲ့။အေးလေကွယ်မပြောနဲ့ဆိုလဲမပြောပါဘူး။ဘလို့ဖြစ်တာလဲဆိုတာပြောပြပါဦး။လာမောင်းသည်တက်ပြင်းချလိုက်၏။မကြီးခိုင်းကြမှာလာရောက်ပြေရွံ့နေသောအဘမျက်နှာကိုကြောက်တလူကြည့်နေမိသည်အတော်ကြာမှသူသည်မနေ့ကဥဖုဆောင်ကိုတွေ့ခဲ့သည့်အကြောင်းများကိုအဘအားပြောပြ၏ချက်ချင်းဆိုတော့လေရင်နဲ့နားရဲအဘရဲ့မူချိုးမြစ်ချိုးပြောတော့လေစိတ်ထဲကလက်စားချီခြင်းနဲ့ဒီကောင်ကြီးရင်ကျိုးအောင်လှုပ်ခြင်းနဲ့ဒီလူကြီးဟာသူ့သမီးကိုအလွန်လူရည်တန့်နဲ့ပေးစားချင်တာမဟုတ်လားခုလေစိတ်ဆက်တော်မယ်ဆိုတော့ကျွန်တော်စိတ်ညစ်ညစ်နဲ့သူတို့ဟာဖျားကြုံမျိုးတွေဖြစ်တဲ့အကြောင်းစာရေးပြီးဆရာလေးလက်ထဲရအောင်ပို့ခဲ့တယ်ဖျားမိန်ကလေးဒုက္ခပေါ့ခုမှတရေရတဲ့အဖကြီးဖျားရှိလဲနေရကစိတ်ထဲမှာပူလာတယ်ကျွန်တော်လုတ်ခဲ့တာတွေကိုကြောက်လာတယ်။ဘုရားရဲ့မျက်နှာတော်ကလည်းဘသူကိုမဆိုခွင့်လွှတ်ဖို့ပြောနေတယ်လို့ပဲအဖရဲ့ကျွန်တော်အတွက်နဲ့တော့ဘသူမှရင်မကျိုးစေချင်တော့ပါဘူး။ကျွန်တော်လေးအေးနေပါဦးဒီတော့လို့ဘလို့ပြန်ပြောမလဲ။ဒီလိုလေးအဖရဲ့ကျွန်တော်ကစားထဲမှာမယုံရင်ဘာဥသာကိုမေးကြည့်လို့ထည့်ရေးခဲ့တယ်ဒီတော့သူလာပြီးမေးတော့မေးမှာပဲမေးရင်အဘရဲ့တလုံးမှမပြောပါနဲ့နော်
ငင်းတယောက်လင်ကောင်းသားကောင်းရတယ်ဆိုတော့လေကျွန်တော်ကျင်းနေရမှာပေါ့အေးကွယ်ဟုတ်တယ်ဟုတ်တယ်ကိုကြောင့်နေများတော့ဘသူမှဒုက္ခရောက်အရှက်မကွဲရမလုံသင်ဘူးကွတီးခံပါလေဖြစ်သည်များအကြောင်းမော်လှမောင်ရင်လှမောင်ဤငြိမ်၍နေသည်သူတို့ခေါင်းပေါ်မှညှင့်ငှက်များပြန်သွားကြသည်လာသည်လေအရှိမအတော်မြင့်တက်လာသည်ကျွန်တော်ဒီညတော့မပြန်တော့ဘူးအပါဒီခုပြန်မှာပဲအိတ်မယ်အေးအေးအဲ့ချင်လဲအိတ်ငါမှဆောင်းချမ်းတစ်ထည်တော့ပိုးတယ်အပါပြီးတော့ဆောင်းငုံလုံအောင်ချုံ၍အိတ်ညနေလာလေလေများကအေး၍လာသည်စိတ်ကမူအေးလည်းမအေးအိပ်ယူလည်းမပြောပင်လူချင်းနာမရသောဆင်းရဲကကြီးလာပါ၏သို့တော်လည်းမရသည့်အမေတဲနှင့်ပတ်လို့သောစိတ်ရုပ်ကိုနှိမ်နင်းအနိုင်အောင်ဆုံးမနိုင်တော်မူပေသောဖျားသခင်ရဲ့တကူတော်ကိုသူကကျေးဇူးတင်၍မဆုံးမီသူအသေးနှလုံးသည်မုံမြတ်သောစိတ်တို့ခိုးအောင်ရာဖြစ်လာသည်ကိုကျင်းနဲ့နှစ်သိမ့်မိသည်မှန်၏ဆင်းရဲသည်ဖြစ်စီချမ်းသာသည်ဖြစ်စီအမျိုးနှိမ့်သည်ဖြစ်စီမြင့်သည်ဖြစ်စီစိတ်နှလုံးမြင့်မြတ်သည်ဆိုသည်မှာရှိတင်သောတည်တန့်အရေးချင်းတစ်ခုပဲနောက်တနေ့တွင်ဆရာလေးလာနိုးနှင့်မျောနေမိတော်လဲဆရာလေးကမပေါ်လာပြီဒုတိယနေ့တွင်မူသူမျောလင်းသည့်အတိုင်းဆရာလေးသည်ချက်ကားနှင့်ပေါ်လာသည်ဖျားအတွင်တတိုင်းသူဝင်လာသည်ဆရာလေးဝင်လာသည့်အထိသူသည်ခက်ခွက်ခွဲနှင့်ကြည့်နေမိသည်ဆရာလေးသည်ဖျားအတွင်သူမဝင်တော့ပဲအပြင်မှပင်ဖြတ်ကတောင်ဘက်ဆောင်းနှန်းစီသူတန်းသွားသည်ဆရာလေးကတော့ဥတာဦးထံသွားမိမှသိကြသည်ဥတာဦးဘာတွေပြောသည်ကိုသူနားထောင်ခြင်းမီ၏သူမှားထားသည့်အတိုင်းပြောမှပြောပါမလားဟုရင်ထဲမှလည်းထိတ်နေပြန်ဖေဟာတကြမှာလို့ဥတာဝတီသူမာထားတဲ့အတိုင်းပြောပါစီသူအနာတော်ထိုင်နေပါကလေဆရာလေးသည်ဥဖို့ဆောင်အကြောင်းကိုဖွင့်ရင်မေးချင်မှမေးပေလိမ့်မည်သူသည်အရှိဘက်တကားဝမှဖေဟာတဲ့သူဝင်ရွေးထိုင်ငိမ့်ကိုမြင်တွေ့နေရခြင်းတွေ့သူရင်သည်မငိမ့်ချမ်းပါကလားသူမှဘလို့ဖြစ်နေသည်ကိုငိမ့်တယောက်ကတော့သိပါလေစားခုနေခါများမင်္ဂလာဆောင်တွင်ဝတ်ဖို့အတွက်ထမိန်စင်ဒီကိုများရွေးနေပြီထင်တယ်။ချစ်သူနှင့်ဆုံဖက်ခံသည့်အချိန်တွင်ချမ်းမြေပျော်ရွှင်နေပြီဖြစ်သောငိမ့်မျက်နှာဝင်းဝင်းအေးအေးကိုမြင်လိုက်ခြင်းပါရဲ့။သို့သောဖျားချောင်းထဲတွင်လှည့်ပတ်သွားလာရင်ငိမ့်ကိုတန်းတရပါ၏။ဖျားဝါမှာတင်ကားကားနှင့်ခါသေးသေးကိုနှွဲကရက်နေသောအယုတ်နှယုတ်သည်ပင်သူအကြောင်းကိုသိတံကောင်းပါရဲ့။သူတို့သာအသက်ရှိလင်လင်လှမောင်ရေးချစ်ဆက်ထုတ်ကိုတီးတူပြောကြပင်မည်သူတွေကြီးမား၍ထိုင်ခန့်မြင့်မန်လာတော့ဖျားပထိုးတော်ကြီးတို့မှာတော့လူအပေါင်းတို့ရေသေးကိုင်းညွတ်ရလဲဖြစ်၏ရှိခရင်ကြီးမှုနှင့်ယခုခေတ်တို့ကိုပေါင်းကူတရားတပွဲဆက်၍ပေးတော်လက်ရာများလဲဖြစ်ပါပေ၏ဤစီဒီပထိုးတို့အနည်းတွင်လှဲ့လေသွားလာနေသူများကတော့လူတကာဂယုမဆိုင်စွန့်ပစ်ခံရသည်မှာပါလားလာမောင်ကသူ့ကိုယ်သူတန်ဝေခရရည်သူ့အတွေးနဲ့သူလွင့်ပြန်နေစဉ်အရှိပုံမှချက်ကားဆနူးတံဝန်ချလိုက်ရသည်သူသည်ကမန်းကတန်းပြေးကတတိုင်းဝနာမှလိုက်ကြည့်ဆရာလေးသည်သူ့ချက်ကားကိုမောင်ကညောင်ဦးဘက်သို့ထွက်သွားသည်ကိုမြင်လိုက်ရ၏ချက်ချင်းပင်သူသည်ဥတော်ဝရှိရာသူပြေးလာသည်လူကန်တက်တာဘေးတွင်ဝင်ထိုင်ပေမဲ့ယုတ်တည့်ရစကားမပြောနိုင်ပေမောဒလာလှမောင်နေပါအောင်အပါရာသူမေးသေးလားယင်ဥဖို့ဆောင်တို့အကြောင်းမေးသေးလားမေးတာပေါ့အပါဘလို့ပြောလိုက်လေလှမောင်သည်ဒီဟောတော့ပါမင်းနေပြန်သည်ဖျားချုံမျိုးမဟုတ်ပါဘူးလို့ပြောလိုက်ပါတယ်ကွယ်လာမောင်ရင်ထဲတွင်ခုမှချောင်းရိပ်သွားသည်ကိုဖိုးဆောင်ကချမ်းသာသလောက်ပြောပေါက်ဆိုပေါက်ဆိုးတာနဲ့လူမုန်းများတာပါလို့ဒါကြောင့်မနာလူသူတွေကဖျားကြုံမျိုးဆိုပြီးပြောတာဖြစ်ပါလိမ့်မယ်လို့
ပြောလိုက်ရတာပေါ့ကောင်းပါလေအဘယာကျွန်တော်မလဲကို့အတက်နဲ့ကို့ဆူးတယ်လို့ကို့ဘာသာကိုလှုပ်ပြီးကို့ဘာသာကိုပဲပြန်ဖြေနေရတယ်တခါတလေလူစိတ်ဆိုတာဒီလိုပေါ့ကို့မကောင်းတာလုံးမိတယ်ဆိုတာပဲသိရင်ဂျေဇူးတင်ရအောင်မယ်သူပြောတဲ့စကားထဲမှာတော့အပြင်ကသတင်းကြားတယ်လို့လို့ပါပစ္စာရတယ်မရဘူးလို့မပြောပါဘူးကျင်းတတ်ပါပြီအဘကျွန်တော်သွားမယ်ခုတလောတပညူပထိုးဘက်မှာကျွန်တော်အလုံးမလုံးတာကြာသွားပြီစိတ်စိတ်အဖာကြီးဒီစိတ်ကိုကျွန်တော်ဘယ်လိုတော့နိုင်မလဲမသိပါဘူးလာမောင်ကညီးပြီပြောကဥတော်ကိုအနာမထသွားသည်တပညူပထိုးဘက်ရောက်ရင်ရင်းနေနိုင်ဟာရွေးဟာရွေးလာသည်မငုံမိအောင်မနှဲစိတ်တင်း၍ထားရ၏ဥဖူးဆောင်အကြောင်းကိုဖုံးကွယ်လိုက်သည်ကငင်းအတွေ့ကောင်းချူတရားဖြစ်ပါပဲ။သူ့မှာတော့လုံးဝဆုံးရှုံးပြီတော့မြည်မတက်နိုင်ပြီဘူး။ငင်းတရားလင်းမရသေးဘူးပဲထားပါအောင်တော့။သူကဘလုံးလုံး၍သူ့မြေတောင်ဖွင့်ဟာ၍ပြောနိုင်ပါမည်လေ။နေကပူလုံး၍ထနောင်းပင်ထက်တွင်ဂျူးလေးများကကြီးတွားနေသည်။နန်းလုံးကြိုင်အပွင့်များကလည်းသူတို့ရင်းနှန်းသာချွတ်ချူလေတွင်လွှင့်ရှာပေးမယ်နေကင်းကလည်းမညူလှမောင်ကလည်းမပြုံးနိုင်တော့ပြီငင်းဤစိစက်ကြောင်းလန်းခြင်းသည်ညောင်းတွင်တော့တခန်းတနာပင်ဖြစ်ပေသည်ဆရာလေးမိဘများကလည်းလိုက်သာသည်ဟုကြားရ၏လှမောင်ကတော့ညောင်းဘက်သို့ခြေဦးမျှမလဲတော့ပြီသူလျှောက်လွာလေသည်လေယခုလောက်ဆိုရင်ပြဖြစ်လောက်ပြီဟုသူကတွက်၍ထားလိုက်သည်ကိုယ်ကြုံယနေ့ညနေညောင်းမှပြန်လာရင်တော့တရေမျိုးစုံကိုတည်ယူရလာတတ်သည်သူသည်သူ့ထံသို့ပြန်အိပ်ဒီမှကြာလာသည်သူတဲမှကိုကြုံတို့အိမ်နဲ့မဝေးလာပြီမောင်ကို့ရဲ့ကြွဆုပ်အိမ်လေးသို့မွေးချောက်လာတော့သူတဲကိုသူကမပြန်ခြင်းပြီပထိုးဘော်ကမှလေးဟာပြင်းလို့လွတ်လွတ်လပ်လပ်ရှူရှိုက်ရသေးသည်တဲလေးသည်စုပ်သည်ထက်သူတယောက်မှလွေဘသူမှမရှိခြင်းကပုံ၍ငင်းဝေးစရာကောင်းလာသည်သူသည်တဲပင်ကမကြီးပင်လဲထားသည့်အပေါ်တွင်ထိုင်နေသည်အမေတို့အဖေတို့ကလည်းသူ့ဟာတယောက်တည်းဒီလောကတွင်ထားရခဲ့သည်မှာအံ့ဩစရာဟူ၍လဲထင်လိုက်မိ၏ဟေးလှမောင်ကြီးလှမောင်ကိုကြာယုံသည်အော်၍သူရှိရာသူလျှောက်လာသည်မင်းကိုဖျားတဲ့ရှာသေးတယ်ဟိုကောင်ကြီးကအိမ်ပြန်သွားတယ်ဆိုလို့ဒီလိုက်လာတာထိုက်မအောင်ညောင်ကဘာများသတင်းထူးသေးလဲဖျားလူကြီးတယောက်ဥချုံနဲ့တွေ့ခဲ့သေးတယ်သူတို့ဖျားလူကြီးတွေအစည်းအဝေးလုပ်တယ်ဆိုပဲအင်းအင်းစူဇာမအောင်မင်းစာကိုဥဖိုးဆောင်ကအစည်းအဝေးမှာတင်ပြတဲ့ဒိုများဘက်ကသူနဲ့ဖျားလူကြီးတချို့ဝင်ပြောတယ်တဲ့ဒီတော့သူကငင်းတော့မငင်းဘူးတဲ့မငင်းဘူးဆိုတော့ငင်းတာကမှကောင်းမယ်ကွာခုတော့သူကတမရာကြီးကြီးညာချက်လေးလေးစားပါတယ်ပေါ့ဒါကြောင့်ဆန္ဒလာလိုဟာမျိုးကိုလာကနဲ့ဘာနဲ့ငားတယ်လို့သူကပြောကြတဲ့သူဟာမနိုင်ပါဘူးကွာနောင်ခါဖျားဖန်နာငွေတိုးတက်လာရင်ဒုံများကိုလာကတိုးပေးဖို့စဉ်းစားမယ်တဲ့ပြီးတော့တမရာကြီးကြီးညာကြဘမလဲလို့ပြီးတော့ဘသူမှလည်းလက်စိုးလက်ကင်မပြနိုင်ဘူးကိုကြာယုံကမောကြီးပန်းကြီးပြော၍နေကုန်းချုပ်လိုက်လေလာမောင်ပိုး၍မောသွားသည်တခုလည်းပြောရအောင်မယ်လာမောင်သည်နောက်ပြောမိစကားကိုငြိမ်ငြိမ်သက်သက်နားထောင်နေမင်းရဲ့ငိမ့်ကပြောသွားတယ်ကိုလာမောင်ကိုနှုတ်ဆက်လိုက်ပါတယ်တဲ့လာမောင်သည်ငင်းကနှုတ်ဆက်လိုက်သည်ဆိုတော့ချိန်နှက်သွား၏သူတို့ဘယ်တော့လက်ထပ်မတော့ဒီမှာလက်ထပ်မှာမဟုတ်ဘူးရန်ကုန်မှာလက်ထပ်မှာမို့ဒီမနက်သူတို့အားလုံးမင်းလေးသင်္ဘောနဲ့လိုက်သွားကြပြီဟင်ငင်းသွားပြီအေးဒါကြောင့်မင်းကိုနှုတ်ဆက်သွားတာပေါ့ငါအဖြစ်မနက်ကတစ်တာတောင်တည်ပြီးလိုက်ရသေးတယ်
လာမောင်တယောက်တော့ကြောက်ရွံ့ခြင်းလိုငြိမ်သွားသည်ကိုချာယုံကိုမျက်လုံးချုံချုံလေးနဲ့စိုက်၍ကြည့်နေသည်ကျွန်တော်ကိုနှုတ်ဆက်သွားတယ်လားသူသည်မရေတရေနဲ့ကိုချာယုံကိုထပ်၍မေးလိုက်၏အေးပါလေကွယ်မင်းကိုနှုတ်ဆက်သွားပါတယ်ဆိုနေဒီလိုဆိုသူကျွန်တော်ကိုသတိရနေသေးတယ်ပေါ့ကိုချာယုံကမျက်မှောင်ကျုပ်၍သူ့မျက်နှာကိုစစ်စစ်ကြည့်ပြီးတော့ရဲစရာကောင်းသောကလေးငယ်တယောက်ကိုကြည့်သလိုပြုံး၍လာသည်မင်းဘာဖြစ်နေလဲတနေ့နေ့တော့ငင်းဒီကိုပြန်လာမှာပေါ့နော်တစ်သက်လုံးသူမပြန်လာတော့ဘူးဆိုတာတော့မဖြစ်နိုင်ပါဘူးနော်လာမောင်းသည်မဆုံးနိုင်သောမျောလင်းခြင်းဖြင့်မျောလင်းနေရှာသေးသည်ကိုကိုချာယုံကအံ့ဩနေပေသည်ဒီလိုလဲဖြစ်နိုင်သေးတယ်။ကျွန်တော်ကရန်ကုန်ကိုသွားနိုင်ရင်လေတွေ့နိုင်သေးတာပေါ့နော်။ကိုကြာယုံကဘာမှပြန်မဖြေတော့ဘူး။ငင်းကိုဘလို့အနေထားနေမြာမျောလင့်တန်းတနေသည်ကိုကိုကြာယုံကနားမလဲဘူး။ကျွန်တော်ဟာတဲလေခတ်တာကိုခြေကိုလူချင်းလူတန်းတနေရတဲ့အချိန်မှာငါကတော့ငါနဲ့အနည်းဆုံးမြေကြီးပေါ်ကကြောက်ခဲနေပဲကစားချင်ပါလေဘဝဆိုတာအမတန်ဖိုးတန်တာကွဒီတော့နေရတဲ့အချိန်လေးနှစ်နှစ်ချိုက်ချိုက်ကြည်ကြည်နက်နက်နဲ့နေသွားနိုင်သည်အမျက်ပဲကွဘလူးဘလူးဘဝဆိုတာအမတန်ဖိုးတန်နေထွီးဒီဘဝများဘာတန်မှုရှိလို့လဲလာမောင်းသည်တမျက်နာလုံးရေရေတောက်လာရင်ငိုတော့မလို့ဖြစ်လာတော့သည်မင်းဘာဖြစ်နေရလဲခမားကလည်းဒါပဲထက်ခါထက်ခါမင်းနေမဟုတ်ဘူးမင်းကြည်ရတာအင်းကြီးတိတ်ပြက်တာပဲလာမောင်ရင်မျက်လုံးထဲမှာမျက်ရည်ပေါက်ကြီးများပေါက်ခနဲခုန်ဆင်းလာသည်ငယ်ရွယ်နှုတ်ပြူသေးသောယောက်ျားတစ်ယောက်ကအာမန်လျှော်၍ငိုကြွေးခြင်းကိုကိုကြာယုံကမကြည့်ရနိုင်ပြီလောကကြီးမှာတခုခုများဖြစ်လာအောင်မလားလို့ညှော်လင်းလိုက်ရတာအပြောင်းလဲတော့တွေ့ရအောင်မယ်လို့စဉ်းစားလိုက်ရတာတွေ့တော့တွေ့ရပါရဲ့ဘာကိုတွေ့တာလဲကွာလာမောင်းသည်ပေါင်ကိုလက်နှစ်ဖိရင်ပေါင်မာလီပေါင်မာအကွက်တစ်ကွက်ပေါ်လာပြီလာမောင်းသည်တိမ်၍ဝင်သွားတော့သူအတန်ကိုထိန်းလိုက်၏မျက်စီထဲတွင်တော့ပကံဖျားတို့သည်ပြိုလဲပျက်စီး၍အုပ်ပုံအုပ်ခဲများသာလွင်ပြင်တွင်လွှမ်းမိုးနေကြတော့သည်တခါတုန်းကတော့သူတခေတ်တွင်မိုးကောင်းပြီလေမြည်ဟုမျှော်လင့်ခဲ့၏မိုးများပြန်ကောင်းလာလင်ပကံပဝန်းကျင်နှင့်ရာခင်းတို့သည်လည်းပြန်လဲစုပြေလာပြမည်လို့မျှော်လင့်နေမိသည်အေးရွေကြည်သောမိုးပေါက်မိုးသီးတို့သည်ပကံသားတို့ဟာလုံလုံရွှင်လန်းစေလိမ့်မည်ထို့သောအခါသူသည်သူ့နွားသူ့ထွန်တော်မြင့်ဤရာခင်းတွင်သူ့အတွက်တခွက်ရအောင်လုံနိုင်ပေမည်လှမောင်တခစ်ဆိုသည်ကိုကပီးထိုးနိုင်ရမည်မဟုတ်ပါလားခုတော့ပေါင်ကအကွက်ကြီးမှသူ့မျောလင်းချက်များကိုဖျက်ဆီး၍ပစ်ကြပြန်သည်ငါလည်းဖြစ်ခါကစားကတော့တုံလို့တာပဲလာမောင်ဒါပေမဲ့ခုတော့ငါနေလို့ထိုင်လို့ရတာပဲနေရွက်တီဟာဒီထက်တော်တော်ဖူထူလာတယ်ဘလို့ပဲဖြစ်ဖြစ်ပေါ်ကွယ်နူယုံနူသေးတာပဲအသက်မသေးသေးတာအမျက်ပေါ်ကိုကြာယုံကသူ့ယူဆချက်ကိုပြော၍လာမောင်ကိုနှစ်သိမ့်လိုက်စီလို့ရည်စာဆုံးနားဆင်ပြီးခဲ့ကြတာအလုံးကျေးဇူးတင်ပါတယ်ရှင်။နောက်ထပ်အပိုင်းနေကိုလည်းမျှော်လင့်နေကြပါအောင်လို့ဒါနာဆုံးပြင်ရမယ်ဒီနေ့ကဒီအောင်ငါတလုံးလက်ချင်းနဲ့မတွေ့အလုံးရဲ့မြေdon't know so ki ame hey
တရားမြတ်စွာဘုရားလက်ကျင်းအပေါ်အားလုံးရဲ့